ဂျီယိုဘာလီပွဲစဉ်တွေကိုအကောင်းဆုံးရွေးချယ်ကြမယ်အားလုံးပဲမင်္ဂလာပါဂျာတာပရင်းင်းညရဲ့စိတ်လှုပ်ရှားစရာဂျီယိုဘာလီပွဲစဉ်တွေတဲမှဒါအောင်နိုင်ကြီးများတဲ့ကျွန်တော်စိတ်ကြိုက်ဖြစ်တဲ့ပွဲ၄ပွဲကိုတခါလေးရွေးချယ်ပြီးတော့မှာပဲဖြစ်ပါတယ်ပထမဆုံးပွဲအနေနဲ့ရွေးချယ်ပေးနေတာကတော့လိုင်လီနဲ့အက်စတွန်ဗီလာရဲ့ပွဲစဉ်ပါဒီပွဲမှာအက်စတွန်ဗီလာကနေပြီးတော့ level 40အကျော်ပေးထားပါတယ်ဘိုးပေါင်းက2.30ပါကျွန်တော်ရွေးချယ်ထားတာကဥရောပလိရဲ့ဘရင်တို့တင်စားခေါ်ကြတဲ့ဦးနိုင်အမ်ရီရဲ့အက်စတွန်ဗီလာအသင်းပဲဖြစ်ပါတယ်။နောက်ထပ်တစ်ပွဲကတော့ပနာတီနာကိုစ်နဲ့ရီယယ်ဘက်တစ်တို့ရဲ့ပွဲစဉ်မှာဒီပွဲစဉ်မှာတော့အဝေးကွင်းဖြစ်တဲ့ရီယယ်ဘက်တစ်ကနေပြီးတော့ level 80အကျော်ပေးထားပါတယ်။ဘူပေါင်းက2.30ပါဒီပွဲစဉ်အတွက်ကျွန်တော်ရွေးချယ်ထားတာက9ပေါ်ပဲဖြစ်ပါတယ်။နောက်ထပ်ပွဲစဉ်တစ်ပွဲကတော့စတူဂတ်နဲ့ပေါ်တိုရဲ့ပွဲစဉ်ပဲဖြစ်ပါတယ်။ဒီပွဲစဉ်မှာအင်ရှင်စတူဂတ်ကနေပြီးတော့ level 60အကျော်ပေးထားပါတယ်ဘူပေါင်းကြီးက3.60ပါဒီပွဲစဉ်တွေကျွန်တော်ရွေးချယ်ထားတာကဒါယူပါလီအိမ်ဝဲ၄ပွဲမှာ၄ပွဲသလုံးအနိုင်ရထားတဲ့စတူဂတ်ပဲဖြစ်ပါတယ်နောက်ဆုံးပွဲအနေနဲ့ကျွန်တော်ရွေးချယ်ထားတာကတော့ Nottingham Forest နဲ့ Midtjylland တို့ရဲ့ပွဲစဉ်ပါဒီပွဲစဉ်မှာ Nottingham Forest ကနေပြီးတော့1.30ဆိုပြီးတော့အကျော်ပေးထားပါတယ်ဘူပေါင်းကြီးက3.50ပါကျွန်တော်ရွေးချယ်ထားတာက Midtjylland ပဲဖြစ်ပါတယ်ဆိုတော့ဒီပွဲစဉ်တွေကိုဒါညီကိုတွေကြိုက်တူတယ်ဆိုလို့ရှိရင်လိုက်ယူပြီးကစားလို့ရပါတယ်အားလုံးပဲအဆင်ပြေကံကောင်းကြပါစေ